မင်္ဂလာညချမ်းပါရှင်2023ခုနှစ်ဒီဇင်ဘာလ12ရက်နေ့ရေဒီယို energy ပြည်ရင်သတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ຫນွေဦးမောင်ပါအနာရှင်ကိုတက်ပေးကာကွယ်မြေစာပြည်သူရင်ဝင်ထံဘက်ပြောင်းခုလုံကြရန် KNDF ဥက္ကဋ္ဌခွန်ဘီ2တိုက်တွန်းတဲ့အကြောင်းအရာကိုတင်ပြပေးပါမယ်စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်များအနေနဲ့အနာရှင်ကိုကာကွယ်နေမဲ့စာပြည်သူ့ဘက်ဗက်ပြောင်းခုလုံကြဖို့ KNDF ဥက္ကဋ္ဌခွန်ဘီ2ကတိုက်တွန်းပြောကြားလိုက်ပါတယ်ဒီဇင်ဘာလ17ရက်နေ့ကရင်နီပြည်ခြားကာလအုပ်ချုပ်ရေးကောင်စီကထုတ်ပြန်တဲ့ဗက်ပြောင်းရေးအစီအမံနဲ့ပတ်သက်လို့ပြောကြားရမှာထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံအနှံ့ကဆီယနာရှင်တော်လေးလက်နက်ကိုင်ဖွဲ့စည်းများနဲ့မြူသားညီညွတ်အစိုးရ NGO တို့ဟာအနာသိမ်းယူထားတဲ့စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ကိုတိုက်ခိုက်ချေမှုန်းနေပေမဲ့စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေပြည်သူလူထုနဲ့ပြည်သူအစိုးရဘက်ဗက်ပြောင်းနိုင်ရေးအတွက်ဆက်လက်ဖိတ်ခေါ်နေဆဲဖြစ်တယ်လို့ပြောပါရယ်။ကင်းနီပြည်နယ်နေရာအနက်မှာအာဏာသိမ်းစစ်ကောင်စီတပ်နဲ့ကင်းနီပြည်တော်လှန်ရေးတပ်ပေါင်းစုံတွေကြားမှာတိုက်ပွဲပြင်းထန်နေပါရယ်။ကင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့ကင်းနီပြည်တော်လှန်ရေးတပ်ပေါင်းစုံတို့ကလည်းလက်ရှိစစ်စင်းကိုပြီးသက်တိုက်ပွဲဖြစ်ဖော်ဆောင်ဖို့ဆုံးဖြတ်ထားပြီးဖြစ်ပါတယ်။ဒါကြောင့်အာဏာသိမ်းစစ်ကောင်စီတပ်တွေအနေနဲ့အာဏာရှင်စနစ်ကိုတပ်ပေးကာကွယ်မဲ့အစားကင်းနီပြည်ခြားကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့ကင်းနီပြည်တော်လှန်ရေးတပ်ပေါင်းစုံတွေဖိတ်ခေါ်တဲ့ဗက်ပြောင်းရေးစီစဉ်မှာပါဝင်ပေးကြဖို့ထက်လောင်းဖိတ်ခေါ်အပ်ပါတယ်လို့ KNDF ဥက္ကဋ္ဌခွန်ဘီ2ကပြောပါတယ်။ဗက်ပြောင်းခြင်းဆိုတာဟာတပ်မတော်သားတွေအနေနဲ့အာဏာသိမ်းစစ်ကောင်ဆောင်ရဲ့အမိန့်ကိုနာခံနေခြင်းကလည်းပြည်သူ့စိုးရအုပ်ချုပ်မှုအောက်ကိုနီးမျိုးစုံနဲ့ဗက်ပြောင်းပါဝင်ခြင်းကိုဆိုလိုတာလို့သိရပါတယ်။တမရော်သားများပြည်သူ့စိုးရထံဗက်ပြောင်းခြင်းဟာတမရော်သားတွေရဲ့ဂုဏ်သိက္ခာ၊ယာဒုထိခိုက်မှုနည်းစေဖို့နဲ့သွေးဆွမှုမရှိစေဘဲတပ်နဲ့ပြည်သူလူထုအနေနဲ့တိုင်းပြည်ပြန်လည်တည်ငြိမ်အေးချမ်းရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးတို့မှာပူးပေါင်းဆောင်ရွက်ကြဖို့ဖြစ်တယ်လို့ကင်းနီပြည်ခြားကာလာအုပ်ချုပ်ရေးကောင်စီကထုတ်ပြန်ထားပါတယ်။ကင်းနီပြည်နယ်အတွင်းတပ်ဆွဲပြီးတိုက်ပွဲဝင်နေတဲ့မြေတီတပ်မစိုးပြည်ရင်းနဲ့နိုင်ငံတကာစစ်သုံးမဲ့ဥပဒေများကိုလိုက်နာရမှာဖြစ်ပြီးခြေကံအဖြစ်ရဲသားပြည်သူတွေကိုပြစ်မှတ်မထားရန်စစ်သုံးမဲ့များကိုတပ်ရှင်ခွင့်ပေးရန်နဲ့တားမြစ်စစ်လက်နက်များအသုံးမပြုရန်တို့ပါဝင်ပြီးဗက်ပြောင်းရေးစီစဉ်မှာပါဝင်သူတိုင်းစစ်ဥပဒေများကိုလေးစားလိုက်နာသူများဖြစ်ရမယ်လို့အသိပေးထားပါတယ်ရှင်။တတိယနှစ်ခုစစ်စီရေးစတင်ခြင်းကထုတ်ပြန်ခဲ့သောဤမှန်ချက်တိုင်းအာဏာရှင်စနစ်အမြင့်ပြည့်ရေးဆက်လက်လှုပ်ဆောင်နေဟုညီနောင်သုံးဘက်ထုတ်ပြန်တဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်။တတိယနှစ်ခုစစ်စီရေးစတင်ခြင်းကလေးကထုတ်ပြန်ထားတဲ့ဤမှန်ချက်တွေတိုင်းအာဏာရှင်စနစ်အမြင့်ပြည့်ရေးဆက်လက်လှုပ်ဆောင်နေတယ်လို့ညီနောင်မဟာမိတ်သုံးဘက်ကထုတ်ပြန်လိုက်ပါတယ်။တတိယနှစ်ခုစစ်စီရေး46ရက်မြောက်နေ့တိုက်ပွဲတဲ့ရင်များကိုစူးစီးထုတ်ပြန်ရမှာခုလိုထည့်သွင်းထုတ်ပြန်လိုက်တာဖြစ်ပါတယ်။တတိယနှစ်ကုန်စစ်စင်စတင်ချိန်ကလေးကထုတ်ပြန်ထားတဲ့မိမိတို့၏စည်ရေးနိုင်ငံရေးမှန်ချက်များပြည့်ဝစေရန်နဲ့မြန်မာပြည်သူလူထုတရလုံးလိုလားနေတဲ့ဆီယနာရှင်စနစ်အမြင့်ပြည့်ရေးတို့အတွက်ညီနောင်မဟာမိတ်သုံးဘက်အနေနဲ့တရက်မြရနာခြင်းမရှိဘဲအချိန်ဟုန်မပြတ်ဆင်နွှဲနေတယ်လို့ပြောပါရယ်ညီနောင်မဟာမိတ်သုံးဘက်အနေနဲ့ရသားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့ရန်သူစစ်ကောင်စီစခန်းကြီးစခန်းငယ်များနဲ့လက်နက်ချအညံ့မခံပဲခုခံထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပြီးသက်ချေမှုန်းနိုင်ရေးဆက်လက်လှုံ့ဆော်နေတယ်လို့လည်းအသိပေးထားပါရယ်လနဲ့ချအညံ့မခံပဲထွက်ပြေးတိမ်းရှောင်နေကြတဲ့စကောင်းစီတပ်ဖွဲ့ဝင်တွေကိုလိုက်လံရှာဖွေရှင်းလင်းနေပေမဲ့တစ်ဖက်မှာလည်းပြည်သူရင်ဝင်ကိုမိမိတို့အသေးစိတ်နဲ့ခုံလုံလာကြတဲ့စကောင်းစီလောက်ခံတပ်မတော်သားများရဲတပ်ဖွဲ့ဝင်များနဲ့ပြည်သူစစ်ဖွဲ့ဝင်များကိုလည်းညီနောင်မဟာမိတ်သုံးဘွဲကကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်ထားသလို၎င်းတို့သွားလိုရာနေရာတွေကိုလည်းလုံခြုံစွာပို့ဆောင်ပေးနေတယ်လို့ပြောပါရယ်မိမိတို့အနေနဲ့တိုက်ပွဲအတွင်းအသာတစ်ချိန်လနဲ့ချအညံ့ခံတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ပြည်သူ့စစ်လက်အောက်ခံတပ်ဖွဲ့ဝင်တွေကိုမိမိတို့ရဲ့စစ်သုံးမန်းပေါ်ထားရှိတဲ့စံနှုန်းစံနာတိုင်းအသက်ချမ်းသာပေးပြီးလူရခီးတို့လုံခြုံစွာပို့ဆောင်ပေးလျက်ရှိတယ်လို့အသိပေးထားပါတယ်။ထို့ကြောင့်စစ်ကောင်စီလက်အောက်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြည်သူ့စစ်တပ်ဖွဲ့ဝင်တွေအနေနဲ့မိမိတို့ထံချိန်မီလာရောက်ကြဖို့ညီနောင်မဟာမိတ်သုံးဘွဲကထပ်မံတိုက်တွန်းထားပါတယ်ရှင်။မြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးရန်ရမုံငွေအမေရိကန်ဒေါ်လာ188သန်းရထားပေမဲ့ရမုံငွေရရှိမှုမှာအလွန်မင်းနေပါကြောင်းကုလသမဂ္ဂမှတမန်ကြီးဦးကျော်မိုးထွန်းပြောကြားလိုက်တဲ့အကြောင်းအရာကိုလည်းတင်ပြပေးပါမယ်။မြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးရန်ရမုံငွေအမေရိကန်ဒေါ်လာ188သန်းရထားပေမဲ့ရမုံငွေရရှိမှုမှာအလွန်မင်းနေပါကြောင်းတမန်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂထွေထွေညီလာခံမှပြောကြားခဲ့ပါတယ်။နယူးယောက်မြို့ရှိကုလသမဂ္ဂဌာနချုပ်မှကျင်းပနေတဲ့58ကျင်းမြောက်ကုလသမဂ္ဂထွေထွေညီလာခံမျက်နှာဆုံးညီအစည်းအဝေးရဲ့ဘာသာရပ်စီစဉ်82မှာစီးပွားရေးအထူးကူညီပေးမှုများအပါအဝင်ကုလသမဂ္ဂရဲ့လူသားချင်းစာနာမှုနဲ့တဘာဝပေးအန္တရာယ်ကယ်ဆယ်ရေးအကူအညီများပေးညှိနှိုင်းဆောင်ရွက်မှုအားကောင်းစေရေးဆိုင်ရာဆွေးနွေးမှုမှာ
Tamati Ujo Motonga, Pioja Geraba, Sitaka, Matea, Anamate Miga, Luvang Tangana, Ludadi Sanamu Kuni Bemu, Lu at Kedole, Yakuka, Luvang Sashit Tanjodi, Ludadi Sana Tautamu Kuni Mia, Lu Elia Shija, the Manning Edward, Ludadi Sana Tautamu Kuni Beyetra. Yamung with Rigan Dola, she ashes a conata, Lu and Mushita, Kula the Magat Nipi, Yata Dole, Yamuwe Yashima, Lu Min Nebajao, to jump away Nangem Yanit, Nanganaga, Lushim Ya, Yamungwe do meet Tawin Zayan, Taito Jang, the Majiga Suare, Lashima, Yamabi do Nathan, Johnny, Sonqua Trapi Niabi, Sanga, the Masane Kamalula Mugu in Stein Niabi, Dudadi Sanamu Kunimia B. Ayare, Didanga Puesimia, Lanjang Yamalagao, Nezapia job, Bimumyama de Selagao, BM Chindi, Piper Camp, your boy, Adidam Yashi, Lu and Nidum Yata, Yashiye, Gonzo Nilam Pitang, the Majiga Suarishim. Namsa yes a country, they see Yami Lenet KM Yago DNL talk for Piatare the Ringo, select them Yap Bivame. Namsa yes a country, they see Yami Lenet KM Rigo DNL got talk for Piatta Gavare. Tisma Sanya Mat, Antam Rob BSLF, DNL Mat see the Ringo, DB Suare. Tom Dinet, Tamhani City, that Namsa Mune, Sakansi yes a Kango, Tisma Satian in the net, Nanai Dominate Chainway. Tom Dum Rob BSLF, DNL Mat, we are shilling thing by nine Gavare Lu Suare. Along type with drink. Sakansi bistro tongle, Lenat Sally let KM Yaswanet, Setom Bissimia, the easy yummy kevare. Tisima Saniani, Yenirele, the mani city that Namsam Yunabado, Sakansi, Manton dia donset, the Sakama, Lenat GP Archie, Picat Dikai Kevi, Sakansi Dama Namsam Yunetre, Wine to at Lee MP, Bona Jane lie up J. Chag Kevare. Singapore Yamma Mia yet local lasapo, Yamasi Kansi got consulting cow candidate the ringole, Jimbia Bibame. Singapore Nanga Shim Yamata Yunga, Singapore Yamma Miago, when we go satin cow camelo, Dizamala said the anima, Satopian, the be like barre. Guy sound tare, best bo, Wapa made bomb to be lasa yet, Niaga Nango, when we go in base, sound yamelo, the be tabby. Student best book, guy sound tadam yanine, let she jump the yanni jump tokens at Jimbia Naimaga, gain look quaint yashimelo, suare. Lugurai Migere, General Lati, Yamesoye, General Lati, does sound to about it. Does sound yabby met, swing up and that good night gunny set a night to bed, Yaniki Mat Loma Bibulu. The young would die out Kedu to Uga, Yopiaware. Jump me muse up your money and whoop Yamesu Bagat, the only, when you go and turn sound be down, talk and sound lie out you sound up, look at the Lule, the B Tamare. Sing Musu Yanine. Couldn't attempt a jack and see the board to New Jet. Verdance or Diversification Agreement, DDAS, go lemma ye to tabi. So, what the word do you say? Singapore Nangama contani the rate, Nine. Begin Nangani, Kunkin look quick yashi tabi pitole, Kuka, the Mari Kunatat sound yamet the ball pianibare. Second singer, ASEAN drink, Kun the ball, do you say? Drigo Malaysia at Luyam Yogu. Salo bowing ASEAN Nangan, we got the can quimpy ramu, a load them below. Singapore Nangayam, your mother who got do yet the ball ragu pioware. Chukulu kundatak gao kensingu, yin suya letter gangle, you look cabu be. Natam senakuni uday saint suya letter ma satin, gilu quip, you get ava. Another sigam saw me online yet lemonet, be get it such a malaga. Piran suya, conga urigo bien singabi, be buy up your matlo the marigo, conga camelu, dinya gavarishin. Kokum yai lemonway, my she and ladi sikansi gana sigo. My sweet Takaya, Setale, the song netheringole, Jempia, Bijamare. Maguita, Cocum Yone, Jemp, Cocum Yanla, my ma, my shimu tolare, Jemasikansi Gana Sigo. My sweet Takaya, Setale, the song dore, loop, Cocu, people, the first book, BBDF got Topian Tavare. Dizimala said Yeni, Molo, and I get Jema. Jemma did the Nya Degani, my shimu tolare, Jemma Gardasine, Sigarda Sigo. Cocum Yanla, my ma, my sweet Takaya. We ain't got any drone at Bonte, Taika Kera Lutiavare. So one Taika Muma, Sakansi Japan, we leave the song at Tiagak, the Yayashi Dumyas, or she gave him a Pitu Gawe, Mahame, Puripaka, Tika Mum, she gave Ulu, the Bay Tavare. Jin Taika Mugo, Koku People Defense Bo, BBDF Net to Mahame Puripite, Nyan Pakapa, Black of Raffles Koku, The Red Revolters, Shian Fos Koku, Ture, Taminji Puru, Pubanlo Sam Gera Lutopian Tavare Shim. Shimabin did that gawe, Pemyan, Brahita, Pertuku Bubami, Changu, the Dalankin at the Ringo Select and Bia Bibaume. Sakaita Yimabin Kiama, did that gawe, Topwe, BDF, Chaupune, Brahita, the end of the Bubami, Changu Gala, and the Kukin in Eludiaware. Yimabin Kia, easy than it. Changwa Pietaye,
ဒီသကံများနေဝေးမှပတ်သွားနေရသောကြောင့်ဒီသကံပြည်သူများသွားလာရဆင်ပြေစေရန်ချောင်းကူတရာခင်းနေတာဖြစ်တယ်လို့တရာခင်းအမပါဝင်နေတဲ့ AGPRA ပြန်ကြားရေးတာဝန်ခံကပြောပါတယ်။ဆိုပါတရာခင်းနာကို나가ကျဲလင်းများပြဟိတအသည်မဟုရတောင်းမင်း PDF PDA ရင်းမပင်ခိုင်တရင်တုံးကဘရဒါဒက်ဖန့်စ်ဖို့ DBF ဘလက်ရှယ်ရို PDF AGPRA ခွဲနှစ်ကိုမိုးကျိုးမုံရွာပတ်ကဖာနဲ့